ပါဒီနေ့တော့ကျွန်တော်တို့ Pentatonic scale အကြောင်းနည်းနည်းပြောရင်းနဲ့ဒီ Pentatonic scale ကိုသုံးပြီးတော့သချင်းတွေမှာဘယ်လိုတီးမလဲဆိုတာလေးကိုကျွန်တော်နည်းနည်းပြပေးမှာဖြစ်ပါတယ်အခုကျွန်တော်ပြပေးမယ့်နည်းလမ်းကိုတခြားသဘောပေါက်တယ်ဆိုရင် Pentatonic scale ကိုတီးရတာအရင်လွယ်သွားပါလိမ့်မယ်အဓိကတော့ Pentatonic မှာ major နဲ့ minor နှစ်မျိုးရှိတာပေါ့အဲ့တော့ major pentatonic ကိုဘယ်အချိန်မှာတီးမလဲဘယ်လိုပုံစံနဲ့တီးမလဲ minor pentatonic ကိုဘယ်အချိန်မှာတီးမလဲဘယ်လိုပုံစံနဲ့တီးမလဲကျွန်တော်ပြပြမယ်အားလုံးကတော့ A minor pentatonic တီးကြမယ်လို့ထင်ပါတယ်ကျွန်တော်တို့ YouTube မှာလည်းကြည့်လိုက်မယ်ဆိုရင်အများများ A minor pentatonic ဆိုရင်လူတိုင်းပြောကြရပါနော်Okay ဒါလေးက A minor pentatonic ပေါ့ဒါပေမဲ့တနည်းအားဖြင့် A minor pentatonic အပြင်ဘာလဲဆိုတော့ C major pentatonic C major pentatonic လို့ပြောရဲလို့ကတော့ကျွန်တော်တိတ်မတွေ့ဘူးminor pentatonic အကြောင်းပဲပြောတာများတယ်ပေါ့အဲ့တော့ pentatonic မှာတစ်ခုရရင်နှမျိုးတီးလို့ရတယ် major pentatonic ရရင် minor pentatonic တစ်မျိုးထပ်တီးလို့ရတယ်အဲ့တော့တစ်ခုရရင်နှမျိုးတီးလို့ရတာပေါ့နော်ဟုတ်ပြီအခုန A minor pentatonic လေးကိုပြန်ဆက်သွားမယ်โอเคဒီဟာလေးက A minor pentatonic တနည်းအားဖြင့် C major pentatonic ဘာဖြစ်လို့ C major pentatonic လဲဆိုတော့ A minor ဆိုတာ C major ရဲ့ကျွန်တော်တို့ relative minor လို့ခေါ်တယ် relative minor ဖြစ်တဲ့အတွက်နှစ်ခုလုံးကအတူတူပဲ minor တစ်ခုရလို့ရှိရင် major လေးရပါတယ်ဆိုတာပြောတာပေါ့နော်ထားပါတော့ကျွန်တော်တို့ဒီမှာ F sharp minor A ဆိုတော့စဉ်းစားမယ် A G sharp G F sharp နော်အဲ့တော့ဒီမှာ F sharp minor F sharp minor တီးလိုက်ရင်ဘာရပြီလဲဆိုတော့ A major pentatonic ရတယ်ဘာဖြစ်လဲဆိုရင် relative minor ဖြစ်တဲ့အတွက် F sharp minor ရရင် A major pentatonic လည်းရပြီအဲ့တော့အဲ့လိုပဲတခြား key တိုင်းမှာလည်းအဲ့လိုမျိုးရှိတာပေါ့နော် E minor pentatonic ဆိုရင် G major pentatonic ပေါ့ကျွန်တော်အဲ့ဇာတ်လေးကိုဒီမှာကျွန်တော်ထည့်ထားပေးမယ်အဲ့တော့ E minor pentatonic လေးကျွန်တော်ဒီမှာတီးကြပါမယ်နော်ခုန A ကနေပြန်ခေါင်းတော့မယ် A B C D E ပေါ့နော်ဒီမှာ E minor pentatonic ပေါ့နော်နောက်တစ်နည်းအားဖြင့် G major pentatonic ပေါ့နော် Okay ဒါဆိုရင်ဒီ pentatonic scale ကိုသုံးပြီးတော့ဘယ်လိုမျိုး improvise လုပ်လဲဆိုတဲ့အပိုင်းဆက်သွားမယ်ဒီအပိုင်းမှာကျွန်တော် position နှစ်မျိုးပြပေးမယ်minor pentatonic အတွက် movement ပေါ့နော် movement scale position နှစ်မျိုး major pentatonic အတွက်နှစ်မျိုးပေါ့နော်အဲ့တော့အများကြီးတီးလို့ရတာပေါ့ Okay ပထမဆုံးကျွန်တော်တို့ခုနတီးရဲ့ F sharp minor ပေါ့နော် F sharp minor ကနေပြန်ဆက်သွားမယ်နော်ဟုတ်ပြီနော်ဒါ F sharp minor Okay နောက်ထပ် position တစ်ခုရှိတယ်ဒီနေရာလေးမှာတီးလို့ရတယ်ကျွန်တော်တို့9အကွက်မှာပေါ့နော်နံပါတ်9 fret 9စနစ်9စနစ်9စတက်9စတက်10စနစ်9စနစ်နော်သူရဲ့ movement လေးအဲ့လိုမျိုးလေးအခုနပြောသလိုပဲ relative minor ဖြစ်တဲ့အတွက်သူရဲ့ root ကိုပြန်ကြည့်တော့သူရဲ့ root က A ပေါ့နော်အဲ့တော့ A major pentatonic လည်းရသွားပြီလို့မှတ်လို့ရတယ်ဒီမှာ A major pentatonic 9စနစ်9စနစ်9 17 10 10 10
position တစ်ခုကိုသုံးပြီးတော့ကျွန်တော် chord frame ပေါ့နော်chord progression frame တစ်ခုပေါ်မှာကျွန်တော်အကြံလေးပေါ့နော်တီးပြမယ်အဲ့ဒါဆိုရင်တခြင်းတစ်ပုတ်ကိုဘယ်လို improvise လုပ်လဲဆိုတာဒီ skill ကိုသုံးပြီးတော့ပေါ့နော်ဘယ်လိုတီးလဲဆိုတာကိုနားလည်သွားမယ်လို့ထင်ပါတယ်အဲ့တော့နည်းနည်းတီးကြည့်မယ်ဒါဆိုရင်ကျွန်တော်တို့အခုတီးတာ F sharp minor pentatonic ပါเนาะကျွန်တော်တို့သူနဲ့တူတဲ့ဥစ္စာဘာတူလဲဆိုတော့ကျွန်တော်ခုနပြောလို့ပဲ A major ပေါ့เนาะ A major pentatonic က F sharp minor နဲ့တူတယ်ဒါ A major pentatonic ပါเนาะအဲ့တော့ဒီဟာလေးက A major ပဲဒီမှာလေး A major ပဲအဲ့တော့ A major ကိုသုံးပြီးတော့ကျွန်တော်တို့ chord frame ဒီ chord progression တစ်ခုပေါ်မှာ major chord ပေါ့နော် progression လေးပေါ်မှာကျွန်တော်သိကြည့်မယ်ဘာကွာခြားသွားလဲဆိုတာနားတော့ကြည့်ပါနော်ဒါဆိုရင် major နဲ့ minor position နှစ်ခုနဲ့ဒီ major minor ကိုတီးကြသွားပြီလို့ယူဆလို့ရတာပေါ့နော်အဲ့တော့တခြား key တွေရောပြောင်းနိုင်ရလားဆိုတော့ကျွန်တော်ကြည့်ကြည့်အောင်အခု A minor ပြန်သွားမယ် A minor မှာဆိုရင်ကျွန်တော် first position ပေါ့နော်ဒါလေးကလူတိုင်းသိရနော်ဒီညမှာရှိတယ်နောက်ဘယ်နေရာမှာရှိအောင်မလဲဆိုတော့စနစ်အကွက်မှာရှိတယ်စနစ်15စနစ်15စနစ်14စနစ်14 13 15စနစ်15အစတင်လိုက်ဒီစဉ်းစားမယ်6ကျိုးကနေ1ကျိုးတီကိုဒါဆိုရင် C major pentatonic ရပြီC major pentatonic လည်းဟုတ်တယ် A minor pentatonic လည်းဟုတ်တယ် Okay တခြားတစ်ခုထပ်ပြောင်းကြည့်မယ်ခုန A minor ဆိုတော့ကျွန်တော်နည်းနည်းလေးမတူတဲ့ဟာတစ်ခုသွားမယ် B minor pentatonic သွားမယ်နော် A ကနေ A ပြီးတော့ A sharp B ပေါ့နော် B minor pentatonic Okay B minor pentatonic တနည်းအားဖြင့် D major pentatonic အဲ့တော့ဒီပတ်ထိပ်မှာတက်တီးမယ်ဆိုလဲတူတူပဲเนาะဒီလောက်ဆိုရင်တော့ major pentatonic နဲ့ minor pentatonic ရဲ့သူ့ရဲ့ relationship သဘောတရားကိုနားလည်ပြီးလို့ထင်ပါတယ်ဒီလောက်ဆိုရင်ကျွန်တော်တို့ကအနည်းဆုံးတော့သချင်းတစ်ပုဒ်ကို improvise လုပ်နိုင်ပြီပေါ့เนาะဒါဆိုရင်ကျွန်တော်သူ့ရဲ့ key တွေရဲ့ relative minor တွေကိုကျွန်တော် chord chart လေးတစ်ခုလုပ်ပြီးတော့ဒီ description မှာထည့်ထားပေးမယ်အားလုံးပဲအသုံးတည့်တဲ့ video ဖြစ်မယ်လို့ကျွန်တော်ထင်ပါတယ်